ခုပြပိုင်းကနေမှာဖိုင်ဖိုရာရှယ်ရင်းကိုလေ့လာကြအောင်။ကျွန်တော်နောက်ဝက်ထည့်အွန်လိုင်းမယ်။အွန်လိုင်းတက္ကမအိုင်အန်ဒီဘီစီ01အိုင်အန်ဒီဘီစီ02ပေါ့။အဲ့ဒီတွေအွန်လိုင်းမယ်။အွန်လိုင်းတက္ကနာတွေမှာအကောင့်ပေါ့နော်ကိုကြီးဖြိုးအောင်။ဒီမှာကိုယ်ကပစ္စမန်ကနေပစ္စော့ရိုက်ပြီမယ်။ပြီးရင်တော့ okay နေလိုက်မယ်နော်။ အဲ့ဒါမရဘူးဆိုရင်ဝင်လို့ရတယ်ဟုတ်ပြီနော်အမှန်ကန်တဲ့ပစ္စည်းရိုက်တယ်ဒါမှဒါအဖိယာရင်ဖိုတာဆိုတော့သူကရှယ်ပေးထားတာအဲရှယ်ပေးထားတာအဲ့မှာအိုက်ထရာဖိုတာခဲတော့ဒီဖိုင်လောက်ကိုဖြတ်ကြည့်လိုက်မယ် Wi-Fi ကတ်ချရတာနော်ဝင်ကကြောက်ဖြတ်ကြည့်လိုက်မယ်ဖြတ်လိုက်မယ် Yes အမှန်ပြတ်သွားโอเคနော်အဲ့ဒါဘာလို့လဲဆိုတော့သူက rewrite ကိုပေးထားတယ်ဟုတ်ပြီနော် rewrite feature ကိုပေးထားတယ်အဲ့တော့ကျွန်တော်တို့ကလည်းနောက်တစ်ပတ်ကနေ folder လေးတစ်ခုကို share ကြည့်လိုက်မယ်ဟုတ်ပြီနော်သူက FBI folder ဆိုကျွန်တော်တို့လည်းအားကြမ်းမကန် CIA folder လေးတစ်ခုစောက်ကြည့်လိုက်မယ်ဟုတ်ပြီနော် folder လေးတစ်ခုစောက်လိုက်မယ် new folder CIA ဆိုပြီးတော့ဟုတ်ပြီနော်အဲ့ဒီထဲကျွန်တော်တို့က file လေးအဲနှစ်ဖိုင် 3 ဖိုင်လောက်ထည့်လိုက်မယ်နော် copy ကူးပြီးတော့ထည့်လိုက်မယ် copy အဲ CIA လေးဟုတ်ပြီနော်အဲဒီ folder လေးကျွန်တော်တို့က share ခြင်းတယ် share ခြင်းတယ်ဆိုရင်ခုဒီမှာကြည့်လိုက်အောင်နော်နောက်ဝက်ထည့်ဝင်လိုက်မယ် နောက်ဝက်ထည့်ဝင်လိုက်မယ် ကွန်ပျူတာက this PC နော် this PC ဝင်လာမှာ user ပဲတက်သေးတယ်နော်ကိုက share မယ်ဒီ CIA folder လေးကို share မယ် right click နေ property မှာ share မယ်ဆိုတော့ sharing ဟုတ်ပြီနော် sharing အဲ့ဒီမှာ share ကိုနှိပ်မယ် နှိပ်တော့ဒီမှာ ကိုယ်ဖြစ်အောင် IND ပဲရှိသေးတယ်နော် အဲ့ဒါကျွန်တော်တို့က everyone ပေါ့ everyone ဆိုတော့ everyone user လေးလိုက်မယ် ပြီးရင် add အဲ့ everyone user ကိုဗာပေးမှာတော့ဒီမှာနော် read ဆိုရင်ဒီက share တဲ့ file ကိုဖတ်ခွင့်မရှိမှာဖြတ်ခွင့်မရှိဘူး rewrite ဆိုရင်တော့အကုန်လုံးဖြတ်ခွင့်ရှိလိမ့်မယ်။အဲတော့ဖတ်ခွင့်လည်းရှိတယ်။ပြန်လည်ပြင်ဆင်ခွင့်လည်းရှိတယ်။မလိုချင်ဘူး delete လုပ်မယ်ဆိုရင်လည်းအဲလုပ်ခွင့်ရှိတယ်။ဟုတ်ပြီနော်။အဲတော့ဒါကိုအဲ everyone လူတိုင်း ဖတ်လို့ရပါစေဆိုပြီးတော့ re ကိုပဲပေးမယ်။ဟုတ်နော်။အဲဒါဆိုဒီမှာ user ဒီ folder လေးကိုပေးသွားပြီးရင် share ကိုနှိပ်လိုက်မယ်နော်။ပြီးရင်ဒီမှာ done ကိုနှိပ်လိုက်မယ်။ပြီးရင်ဒီမှာ close အဲ့ဆိုရင်ဒီမှာ refresh လုပ်ကြည့်လိုက်အောင်ပါ CIA ဆိုတဲ့ folder လေး share ပြီးသားဖြစ်နေလိမ့်မယ်။ဟုတ်ပြီနော်။အဲ့ဒါဆိုရင်ဟိုဘက်ကွန်ပျူတာထဲမှာအဲဒီရဲ့ကိုယ် share ထားတဲ့ folder လေးကိုမြင်တွေ့ရလိမ့်မယ်။ဟုတ်ကဲ့။ဒါဆိုရင် Windows 10 မှာအဲ folder တွေ share မယ်ဆိုရင်အလွယ်တကူ share ရသွားပြီ။ဟုတ်ကဲ့နော်။ဒီဘက်က share ထားတဲ့ folder လေးကလည်းဒီလိုမျိုး FBI folder လေးမြင်နေရသလိုကိုယ့်ဘက်ကဒီမှာ share ထားတဲ့ CIA folder ကိုလည်းဒီမှာမြင်နေရမယ်။ဟုတ်ကဲ့နော်။ အဲ့ဒါဆိုနောက်တစ်ဗီဒီယိုတင်ခြင်းစာမှာကျွန်တော် dry sharing ကိုလေ့လာကြည့်မယ်။ Okay?